မင်္ဂလာပါရှင် BBC မြန်မာပိုင်းကနိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါတယ်ကျွန်မမေဆန်နီပါရှင်မလေးရှားနိုင်ငံမှာ58နှစ်မြောက်လွတ်လပ်ရေးအောင်ပွဲဆင်နွှဲနေချိန်မှာခြားဆားမှုဆွဆွဲချက်တွေအတွက်ဝန်ကြီးချုပ်ကိုပြည်သူတွေဆန္ဒပြနေကြပါတယ်ရွှေပြောင်းခုံလုံသူတွေရဲ့အရေးတွေဆက်လက်ရင်ဆိုင်နေရတဲ့အတွက်ဥရောပသမဂ္ဂကအရေးပေါ်အစည်းအဝေးခေါ်ယူဖို့တိုက်တွန်းလိုက်ပါတယ်ယူကရိန်းမှာပုတ်ကလိကပိုင်စနစ်အပြောင်းအလဲတွေကြောင့်မြင်းတွေအပေါ်မှာပါဘလို့တက်ရောက်မှုတွေရှိမလဲဆိုတာလည်းတင်ဆက်ပေးသွားဖို့ရှိပါတယ်ရှင်ဒီကနေ့ဟာမလေးရှားနိုင်ငံရဲ့58နှစ်မြောက်လွတ်လပ်ရေးနေ့ဖြစ်တဲ့အတွက်ကွာလာလမ်ပူမြို့တော်မှာအခမ်းအနားတွေကျင်းပနေပါတယ်တစ်ချိန်တည်းမှာပဲနိုင်ငံပိုင်ရန်ပုံငွေဒေါ်လာတန်း600ကျပ်ကိုဝန်ကြီးချုပ်နာဂျစ်ရာဆက်ရဲ့ကိုယ်ပိုင်ဘဏ်အကောင့်ထဲကိုလွှဲပြောင်းခဲ့တဲ့ကိစ္စဆန့်ကျင်တဲ့ဆန္ဒပြပွဲတွေကလည်းအားကောင်းလာနေပါတယ်မလေးရှားကလက်တလုံးနိုင်ငံရေးအခြေအနေတွေကိုကိုကျော်စောကပြပါမှာပါ။ဩဂုတ်လ31ရက်ဟာမလေးရှားနိုင်ငံလွတ်လပ်ရေးနေ့ဖြစ်တဲ့အတွက်ကွာလာလမ်ပူလမ်းမတွေမှာနှစ်စဉ်လိုပဲလူလူချီတက်ပွဲတွေ၊စီရေးပြပွဲတွေနဲ့စီကားနေပါတယ်။ဒီနှစ်က58နှစ်မြောက်အထိမ်းအမှတ်ဖြစ်ပါတယ်။ဒါပေမဲ့ဒီတစ်နှစ်ထူးခြားချက်ကတော့ပြီးခဲ့တဲ့စနေတနင်္ဂနွေနှစ်ရက်လုံးမှာဒီမြို့တော်လမ်းမတွေပေါ်မှာပဲဝင်ကြီးချုပ်နာဂျစ်ရာဇက်နှုတ်ထွက်ပေးဖို့လူတောင်းနဲ့ချီပြီးဆန္ဒပြခဲ့ကြတာပဲဖြစ်ပါတယ်။ဝင်ကြီးချုပ်နာဂျစ်နာမည်နဲ့ဖွင့်ထားတဲ့ဗန်စင်းတစ်ခုတည်းကိုဒေါ်လာတန်း600ကျော်လောက်တန်တရားဖြစ်เสียလွှဲပြောင်းရောက်ရှိလာတဲ့ကိစ္စမရှင်းလင်းမှုတွေအပေါ်မှာပြည်သူတွေကမကျင်မနှက်ဆန္ဒပြကြတာဖြစ်ပါတယ်။ဝင်ကြီးချုပ်ကတော့သူ့အနေနဲ့မယုံမသားလှုပ်ထားတာမရှိခဲ့ကြောင်းကိုဒီဆွဆွဲချက်တွေနဲ့ပတ်သက်တဲ့စုံစမ်းရေးကော်မတီရဲ့အစီရင်ခံစာကိုအခြေခံပြီးခြေပခဲ့ပါတယ်။ဒီကနေ့မှာတော့နှစ်ရက်တာဆန္ဒပြပွဲတွေနဲ့စီကားခဲ့တဲ့ KL ကလမ်းမတွေပေါ်မှာလွတ်လပ်ရေးနေ့ပျော်ဝဲရွှင်ပွဲဆင်နွှဲနေကြတဲ့မိသားစုတွေရဲ့မြင်ကွင်းကအစားထိုးမြင်နေရပါတယ်။ပြီးခဲ့တဲ့နှစ်ရက်ကဖြစ်ခဲ့တဲ့ဆန္ဒပြပွဲတွေဟာနိုင်ငံတော်ရဲ့အထွတ်အမြတ်နေ့ရက်တစ်ရက်ကိုအကြီးတန်းစေခဲ့တယ်လို့တချို့ကဝေဖန်ပါတယ်။ဒါပေမဲ့တစ်ချိန်တည်းမှာပဲအစိုးရနဲ့နိုင်ငံတော်ကိုခွဲပြီးမြင်ဖို့လိုအပ်တဲ့ဆိုတဲ့ပြန်လည်ခြေပချက်တွေလည်းရှိနေပါတယ်။ကျွန်တော်တို့ဘာလို့ဒါကိုလုပ်ခဲ့လဲ။တိုင်းပြည်ကိုချစ်လို့ပါကိုနိုင်ငံကိုနိုင်ငံသားတိုင်းကအကောင်ဆုံးဖြစ်စေခြင်းကြတာကြီးပါပဲဒီဆန္ဒပြပွဲတွေကိုကွာလာလမ်ပူအပြင်တခြားမြို့ကြီးနှစ်မြို့မှာလည်းတပြိုင်တည်းပြုလုပ်ခဲ့တာပါအဲ့ဒီမြို့တွေမှာဆိုဆန္ဒပြသူအရေးအတွက်က3သိန်းလောက်အထိရှိခဲ့တာဖြစ်ပါတယ်ဒါပေမဲ့ဒီကနေ့မှာတော့ဝင်းကြီးချုပ်ရဲ့ခြားဆားမှုအရှုပ်ရှင်းတွေထက်အင်္ဂလိပ်လက်ကလွတ်မြောက်ခဲ့တဲ့အထိမ်းအမှတ်ပွဲကသာကွာလာလမ်ပူမြို့တော်ရဲ့လက်မှတ်တွေကိုလွှမ်းမိုးထားတာကိုမြင်တွေ့ရကြောင်းပါခင်ဗျာကျွန်တော်ကကြော်စွာပါဥရောပမှာတော့လူမောင်ခိုကူးတဲ့ကုန်ကားတွေတွားတယ်လို့ယူဆရတဲ့ Austria အရှေ့ပိုင်းနယ်စပ်နေရာတွေမှာကားတွေကိုစစ်ဆီးနေပါတယ်။ပြီးခဲ့တဲ့အပတ်က Austria အဝေးပြေးလမ်းမကြီးမှာရွှေပြောင်းခိုလုံသူ52ဦးရဲ့ရုပ်အလောင်းကိုတွေ့ရှိပြီးတဲ့နောက်မှာအခုလိုစစ်ဆီးတာဖြစ်ပါတယ်။ Hungary အစိုးရက Serbia နယ်စပ်မှာရွှေပြောင်းသူတွေမဝင်နိုင်အောင်တန်ဆူချိုးကာယံခဲ့တဲ့အပေါ်ဝေဖန်မှုတွေကိုပယ်ချခဲ့ပါတယ်။တစ်ဖက်မှာလည်း Britain ပြင်သစ်နဲ့ Germany အစိုးရတွေကဥရောပတွေကိုဝင်ရောက်လာသူတွေကိုမှတ်ပုံတင်ဖို့နဲ့လက်ဝယ်နှိပ်ဖို့တောင်းဆိုထားကြပါတယ်။အလားတူပဲဥရောပတောင်ပိုင်းကဂရိကျွန်းစုတွေကိုရောက်လာတဲ့ရွှေပြောင်းသူတွေရဲ့အရေးအတွက်ကလည်းတနေ့ကိုရာနဲ့ချီရှိနေပါတယ်။အဲဒီကအခြေအနေတွေကိုတော့ comment ထက်ကပြပြမှာပါရှင်။ရွှေပြောင်းလာသူဒုက္ခသည်တွေနေ့စဉ်နဲ့အမျှရောက်လာနေတဲ့ဒီအက်ဂသူနီစီကျွန်းရဲ့လူရေဟာလည်းနှစ်ဆတိုးလာနေပါတယ်။ငါစတူရမိုင်လောက်ပဲကျဲတဲ့ဒီကျွန်းလေးပေါ်မှာမကျေနပ်မှုတွေပြဿနာတွေနဲ့ရင်ဆိုင်နေရပါပြီ။ဒုက္ခသည်အဖြစ်မှတ်ပုံတင်နိုင်မှုရဲစခန်းမှာတန်းသွားစီကြရပါတယ်။ဒါပေမဲ့အရင်ဆုံးလုပ်ရတာကအမိုက်တွေကိုလိုက်သိမ်းရတာပါ။ဒါကိုမလုပ်ဖို့ညှင်းဆိုင်ခဲ့ရင်တော့အကျဉ်းဆန်ရမှာဖြစ်ပါတယ်။ကျွန်တော်ရောက်လာတာနောက်ဆုံးမှပါ။နေလို့လည်းသိမ်းမကောင်းတော့ဒီတန်းရက်နေမိတယ်။အဲ့ဒါကိုမြင်သွားပြီးချုပ်ခန်းထဲထည့်လိုက်တာပါပဲဗျာ။အဲ့လိုခဏတာကျင်းဆန်ရသူတွေထဲမှာဒီလူနဲ့ကိုနှစ်သားအရွယ်သားငယ်လေးပါပါတယ်သူတို့ရဲ့လက်ဒီပေါ်မှာတော့မှင်တဲ့နံပါတ်တွေရေးထားပါတယ်ပြီးတော့ဓာတ်ပုံရိုက်ပါတယ်ရဲစခန်းဆိုတော့လေလူစိုးတွေကိုမှတ်တမ်းတင်တယ်လို့ပုံမျိုးပေါက်နေပါတယ်လူကြီးတွေလည်းမကကလေးတွေလည်းဒီလိုဓာတ်ပုံရိုက်ခံရပါတယ်ကျွန်းပေါ်ကဒေသခံတချို့ကတော့စာနာစိတ်အပြည့်နဲ့ကူညီနိုင်တဲ့လောက်ကူညီကြပါတယ်တိုင်မဲ့လဲကျုံတလူနေဖြစ်တလူအိတ်နေကြသူတွေကြောင့်စီးပွားရေးလုပ်ငန်းတွေပါထိခိုက်လာနေပါတယ် The silent cannot call ဒီမျိုးသမီးကတော့သူတို့ကျုံပေါ်မှာမနိုင်တော့ဘူးလို့ဆိုပါတယ်တောက်တုံးရင်နဲ့အခြေခံဆောက်အုံတွေကမလုံလောက်ဒါမျိုးမကြုံဘူးသေးဘူးလို့ပြောသွားပါတယ်တချို့ဒေသခံတွေကြတော့တော်တော်လေးပဲမကြေမနပ်ဖြစ်ကြပါတယ်ဒုက္ခတွေကိုကျိမ့်ပေါင်းတာတွေရှိတယ်လို့စိုင်းတဆိုင်ကဆိုသူတို့ကိုလုံးဝအဝင်မခံတော့ပါဘူးဒီကျုံလေးဟာခီးသွွားလုပ်ငန်းအပေါ်မှီခိုနေပေမဲ့
အခုလိုမဖိတ်မခေါ်ဘဲရောက်လာကြတဲ့ဧည့်သည်တွေကိုတော့သိပြီးမကြည့်ဘူးကြတော့တာကိုတွေ့ရပါတယ်ကျွန်တော်မင်းထက်ပါခုဆက်လက်ပြီးတခြားတည်တဲ့ရောက်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ပြီးခဲ့တဲ့သတင်းပတ်တွေအတွင်းဖြစ်ပွားခဲ့တဲ့ဘန်ကောက်မြို့ဘုံးပေါက်ကွဲမှုမှာနောက်ထပ်တန်တရားရှိသူ2ဦးကိုထိုင်းရဲတွေကလိုက်လံရှာဖွေနေပါတယ်အသက်26နှစ်အရွယ်ထိုင်းအမျိုးသမီး2ဦးနဲ့နိုင်ငံခြားသားအမျိုးသား2ဦးကိုဖမ်းဝရမ်းထုတ်ထားပါတယ်စနေနေ့တုန်းကဖမ်းဆီးခဲ့တဲ့နိုင်ငံခြားသားဟာဘုံးပေါက်ကွဲမှုမှာပါဝင်ပတ်သက်ပြီးဘုံခွဲသူမဟုတ်ဘူးလို့ရဲတပ်ဖွဲ့ကပြောပါတယ်တရုတ်ရှယ်ယာဈေးတွေကျဆင်းမှုနဲ့ပတ်သက်ပြီးအင်တာနက်ပေါ်မှာကောလာဟလသတင်းမှားတွေဖြန့်ချီမှုနဲ့ပတ်သက်ပြီးတော့လူ၂၀၀နီးပါးကိုပြစ်ဒဏ်ချမှတ်ခဲ့တယ်လို့တရုတ်နိုင်ငံပိုင်သတင်းမီဒီယာတွေကကြေညာပါတယ်ဖမ်းဆီးလိုက်တဲ့သူတွေထဲမှာတော့စတော့ဈေးကွက်ကအရာရှိတွေနဲ့သတင်းတောက်တူပါဝင်ပါတယ်စတော့ဈေးနဲ့ပတ်သက်တဲ့သတင်းတွေကိုကောလာဟလတွေကိုအခြေခံပြီးတင်ပြခဲ့တယ်လို့သတင်းတောက်ကဝန်ခံသွားကြောင်းနိုင်ငံပိုင်သတင်းဌာနကကြေညာခဲ့ပါတယ်ဆီးရီးယားနိုင်ငံကဖာမီရာရှေးဟောင်းမြို့တော်မှာအကြီးစားပေါက်ကွဲမှုကြီးတစ်ခုဖြစ်ပွားခဲ့တယ်လို့ရှေးဟောင်းယဉ်ကျေးမှုဌာနအကြီးကြီးကအတည်ပြုပြောဆိုပါတယ်။နှစ်ပေါင်း2000ရှိပြီဖြစ်တဲ့ Bell Whitby ကျောင်းကိုအစ္စလာမစ်နိုင်ငံအဖွဲ့ IS တွေကသူတို့ပေါက်ခွဲပစ်ခဲ့တယ်လို့ကနဦးရတဲ့သတင်းတွေကဆိုပါတယ်။ဒါပေမဲ့အာနာပိုင်တွေဘက်ကတော့ဖျားကျောင်းကြီးဟာဆက်ပြီးတော့ရှိနေသေးတယ်လို့ဆိုပါတယ်။မကြသေးခင်လတွေမှာယူကရိန်းမှာရှိတဲ့နိုင်ငံပိုင်ကုမ္ပဏီ340လောက်ကိုပုဂ္ဂလိကကုမ္ပဏီပုဂ္ဂလိကကပိုင်အဖြစ်လွှဲပြောင်းတော့မှာဖြစ်ပါတယ်။အဲ့ဒီလိုအပြောင်းအလဲတွေဟာလူရည်တင်မကပါဘူး။မြင်းနေမှာလည်းတက်ရောက်မှုရှိပါတယ်။အပြည့်စုံလို့ကိုယ့်မောင်ကပြပါပါ။ဒါဆိုမှနေ့စဉ်ချိန်စရိုက်တိုင်းပုံမှန်လေ့ကျင့်နေကြတော့မှာပဲ။ဒါပေမဲ့ဒီပရစ်စကီမြင်းသားဖောက်စခန်းကမြင်းနေရဲ့အနာဂတ်ကမရေမရာဖြစ်လို့နေပါတော့တယ်။ဒါဆိုကီယက်နဲ့နနာယီခီကွာမှာရှိတဲ့ဒီမြင်းဆောင်က1878မှာစခဲ့တော့နှစ်ရာချီပြီးတော့တက်တန်းကရှိနေပါပြီ။နိုင်ငံနှံ့ကအစိုးရပိုင်းမြင်းဆောင်တွေအတွက်ခိုင်းမြင်းတွေပြန်မြင်းတွေကိုမွေးထုတ်ပေးနေတဲ့နေရာတစ်ခုလည်းဖြစ်ပါတယ်။အခုတော့ဒီနေရာဟာလည်းစနစ်ပြောင်းလဲလော့ကဒန်ကိုခံနေရပါပြီ။မဟာဗျူဟာမြောက်စီးပွားရေးလုပ်ငန်းတွေကလွဲပြီးတော့ဇန်နဝါရီအလုံးကိုပုဂ္ဂိုလ်ပိုင်းအဖြစ်ပြောင်းလဲမဲ့အစိုးရရဲ့စီစဉ်ကြောင်းဒီမြင်းဆောင်ကိုလည်းထုတ်ရောင်းတော့မှာပါ။ပဲဒီကတော့တော်ရှားမဲ့အခြေအနေပါယူကရိန်းကတော်ဆိုးတဲ့စီးပွားပြက်ကက်နဲ့ရင်ဆိုင်နေရတာပါတိုင်းပြည်ရှေ့ကျမှာလဲရုရှားဘက်ရိမ့်တဲ့သဘုံတွေနဲ့တိုက်ပွဲတွေဖြစ်နေပါတယ်ဒီကြားထဲမှာပဲမနစ်ကလူရကနန်းအသက်ဆုံးခဲ့တဲ့ဒေါ်လန်ကြီးတစ်ခုလဲဖြစ်ခဲ့ပါသေးတယ်ဒီတိုင်းပြည်ကပြောင်းလဲကိုတောင်းဆိုနေတာတော့အမှန်ပါအခုတော့စီးပွားရေးဝန်ကြီးဌာနမှာလူငယ်ပြည်ပြင်ပြောင်းလဲသမားတွေကပုဂ္ဂလိကစီးပွားရေးကူပြောင်းကိုဦးဆောင်နေကြပါတယ်This is important because we have ဒါအရေးကြီးပါတယ်ဘာလို့လဲဆိုတော့အလုပ်သိမ်းမဖြစ်တဲ့ company 2000လောက်ကိုကျွန်တော်တို့ပိတ်ပစ်ခဲ့ရလို့ပါမနစ်ကဆိုဒေါ်လာ5ဘီလီယံလောက်ရှုံးခဲ့ရပါတယ် Ukraine စီးပွားလုပ်ငန်းတွေကိုပုတ်ကက်ပိုင်းလုတ်တဲ့အခါတိုင်းပြည်ရဲ့နံပါတ်1ရန်သူကိုလည်းတိုက်ဖြတ်နိုင်နေမယ်လို့အစိုးရပိုင်းကပြောပါတယ်အဲ့ဒါကတော့အကျင့်ပြက်ခြားစားမှုပါဒါပေမဲ့စင်ကာပူတွေကိုတိုက်ဖြတ်ပြီးတော့ Ukraine ကိုဆွတ်တင်မှုကအချိန်ဘလောက်ကြာမလဲဆိုတာကတော့ပြားခဲ့တဲ့ပုံစံတစ်ခုပဲဖြစ်နေပါလေဗျကျွန်တော်ကရင်မာမခုတော့အားကစားသတင်းတွေပါဘောလုံးသတင်းမှာတော့မနေ့ကပရီးမီယာလိဂ်ပွဲမှာမန်ယူကစွမ်စီကို2ဂိုးတကိုးနဲ့ရှုံးခဲ့ပါတယ်တိုက်စစ်မှုဂိုမစ်က25မိနစ်ကျန်တဲ့အချိန်မှာစွမ်စီအတွက်အနိုင်ဂိုးကိုသွင်းပေးခဲ့တာဖြစ်ပါတယ်ဒုတိယပိုင်းမှာမန်ယူကဝမ်မာတာသွင်းတဲ့ဂိုးနဲ့ဥဆောင်ခဲ့ပေမဲ့အော်ဒရီအေယူကခြေပောက်ဂိုးကိုပြန်သွင်းခဲ့တာဖြစ်ပါတယ်တနင်္လာနေ့မှာတော့ဒီကနေ့မှာစတင်မဲ့ US Open ပွဲစဉ်မှာကမ္ဘာနံပါတ်3ကစားသမား Maria Sharapova 6လောက်တန်ရာကြောင့်ပြိုင်ပွဲကနေနှုတ်ထွက်သွားပါတယ်။ Sharapova ဟာဒီလိုပြိုင်ပွဲကနေနှုတ်ထွက်ခဲ့တာဒါပါနဲ့ဆို3နှစ်အတွင်းမှာ2ကြိမ်ရှိပြီဖြစ်ပါတယ်။2006ခုနှစ်ချန်ပီယံကစားသမားဖြစ်တဲ့ Sharapova ဟာလာမယ့်သတင်းပတ်အနည်းငယ်မှာပြန်လည်ကစားနိုင်လိမ့်မယ်လို့ပြောပါတယ်။ခုနောက်ဆုံးတော့ဥရောပရဲ့အကြီးဆုံးလက်မော်ကပျော်ပွဲရှင်တွေအကြောင်းကိုကြည့်ရအောင်ပါ။လန်ဒန်မြို့က Notting Hill Carnival ပွဲတော်ဖြစ်ပါတယ်။ကရေဘီယံယဉ်ကျေးမှုကိုဆင်နွှဲတဲ့ဒီပွဲတော်မှာအယောက်သွေးစုံနဲ့ဝစ်စုံတွေဝစ်ဆင်ကြပြီးတီဝိုင်ပေါင်း60ကျော်ဖျော်ပေးကြပါတယ်ပီစီမာပိုင်းရဲ့နောက်ဆုံးရသတင်းတွေတက်ပုံနဲ့ဗီဒီယိုတွေကိုတော့ www.bbcburmese.com မှာတွားရောက်ဖတ်ရှုနားဆင်နိုင်ကြပါတယ်ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင် BBC ပရိသတ်များနဲ့တကွမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်